တော့ရေချိုးပြီးတော့အပြင်သွားတော့မှာဖြစ်ပါတယ်ဖိလစ်တောင်းတဲ့နေရာကမော်ရဲရဖြတ်သွားတာမျိုးပဲအခုဖိလစ်မော်ရဲကိုရောက်ပါပြီ မော်ရဲရောက်တော့မှန်ကြည့်ပါမယ်အခုတော့ဖိလစ်တောင်းမဲ့ကော်ဖီဆိုင်ကိုရောက်ပါပြီဒီမှာကော်ဖီဆိုင်မှာဖိလစ်ကော်ဖီဆိုင်နဲ့ဝင်လိုက်ပါဦးမယ်ဒါကတော့ဒီကော်ဖီဆိုင်မှာရှိတဲ့ကော်ဖီနဲ့ပြောဆောက်လို့ရတဲ့မုတ်တွေဖြစ်ပါတယ ဒါကတော့ဖိလစ်အခုဝယ်လိုက်တဲ့ဘုံနှလုံးနဲ့ကော်ဖီပဲဖြစ်ပါတယ်။ကော်ဖီဘားမှာကော်ဖီဘားလိုကမင်းနဲ့လည်းဘယ်လိုလဲမေးတော့ဖိလစ်လေးပြလိုက်တာသူကဖိလစ်ကို AG နဲ့လိုက်လာတာဖြစ်ပါတယ်။ကဲအခုတော့ဖိလစ်စားလိုက်ပါဦးမယ်အားလုံးစားကြပါဦး။ဖိလစ်ကကော်ဖီသားရတာလည်းကြိုက်တယ်ပြီးတော့စားဖက်ရတာလည်းကြိုက်ပါတယ်။အခုဖိလစ်ဖက်နေတဲ့စာအုပ်ကတော့ရွှေနှုတ်ကစာအုပ်ပဲဖြစ်ပါတယ်။ဖိလစ်လိုစားဖက်ဖို့အချိန်မရှိသူတွေအတွက်လည်းစာတွေကိုအော်ဒီယိုနဲ့နားဆင်လို့ရအောင်ပေးထားပါသေးတယ်ရှင်တို့မှာဆိုရင်နာမည်ကြီးစာရေးဆရာတွေရဲ့အင်္ဂလိပ်စာအုပ်ပေါင်း900နီးပါးကိုမြန်မာလိုဘာသာပြန်ထားတာဖြစ်လို့တိုးတက်ချင်သူတွေအတွက်အရန်ကိုအထောက်အကူဖြစ်ပါတယ်ရှင်တို့မှာသာသာဖတ်ချင်သူတွေအတွက်လည်းတင်ကောင်းလေးကတော့ဖိလစ်ရဲ့ဒီ referral code လေးကိုပြပြီးရှင်တို့ page မှာစာအုပ်တောင်းဝယ်ရင်35ရာခိုင်နှုန်းလျှော့ဈေးနဲ့ဝယ်လို့ရမှာဖြစ်ပါတယ်အခုကတော့ဖိလစ်ကိုဖိလစ်တပ်ပြီးပြီဆိုတော့ဖိလစ်မိုးလေးကိုတွားပြီးတော့ဗိုက်စာတော့တခုခုတွားစားမှာဖြစ်ပါတယ်။အကြောင်းမလို့ဖိလစ်နဲ့တူတူလိုက်ကြည့်ပေးပါဦး။အားလုံး Let's go အခုကတော့မိုးလေးကိုရောက်ပါပြီ။ဒီလေကစီးပါအောင်မယ်မော်ရဲကိုနောက်တစ်ခေါက်ရောက်တော့နောက်တစ်ဖြတ်တပုံရိုက်ပါမယ်။ Hello ဒါကတော့မော်ရဲမှာရှိတဲ့ခရစ်လေးကစားတဲ့ရထားဖြစ်ပါတယ်စနစ်တင်းငယ်မှာလူစီတာပါဒီနေ့ကတော့ကလေးတရားမှမရှိပါဘူးကြောင်းဖွင့်လာလို့ဖြစ်ပါတယ်ဒါကတော့ mode မှာရှိတဲ့ Tiger Game Channel ဖြစ်ပါတယ်။ဒီနားမှာ KDP ရှိပါတယ်။ KDP လက်ကတော့ OK လားမသိပါဘူး။တူဦးနဲ့အဆွေအတန်နဲ့စဉ်းညံနေပါလေ။ဒါကတော့ Flash ကအစ်စ်ထွက်လို့ဒီမှာလာပြီးတော့ရုပ်ပြ 3D ရုပ်ပြလာထားတာဖြစ်ပါတယ်။ Flash ကအစ်စ်ကကြတော့ထွက်ပြီးပါပြီအလုံးလုံး first sky အသစ်လေးကြည့်ပေးကြပြီလားဖိလစ်ကတော့ကြည့်ပေးပါပြီအရှင်ကောင်းပါတယ်ကဲအခုကတော့ဖိလစ်ဒင်နာစားမယ့်ဆိုင်ကိုရောက်ပါပြီဖိလစ်ဆိုင်မှာအော်ဒါပါပြီးပါပြီဒါကတော့ဆိုင်ကမြင်ရတဲ့ view လေးဖြစ်ပါတယ်
ပြလင်းမှားရတဲ့အထက်မှာခုတ်ပါလို့အခုဒီခုတ်လာချပေးရတာဖြစ်ပါတယ်ဒါကတော့တပ်ပုတ်ကီဖြစ်ပါတယ်ဖီလင်းမှားတာကခုတ်ရဲ့တပ်ပုတ်ကီရဲ့ပြီးတော့ကြကြော်ရဲ့ပါအလုံးစားရပါအောင်ဖီလင်းကတော့စားနေပါပြီအရောဖီလင်းစားလို့ပါအောင်မယ်အခုကတော့ဖီလစ်စားပေးတာပြီဆိုတော့ဖီလစ်အိမ်ပြန်မှာတော့မယ်အခုလိုမျိုးဒီဖီလစ်လေးကိုအဆုံးနဲ့ကြည့်ပြည့်တဲ့သူအားလုံးကိုဖီလစ်အရင်ပဲကျေးဇူးတင်ပါတယ်နောက်တဲ့ဗီဒီယိုမှာအားလုံးပူဆိုးကြပါစေလို့ခင်ဗျာအားလုံးပဲ Thank you for watching